Ladies and gentlemen, Gang Sangha, I'm a wife of Gula from Sandy Dakota. And the thing I miss you, John, require wants to a Quahaja good thing, be me, a little bit, you include wants to a Quahaja Lule, then any type of line. Well, you think I'll just disappear and geo, but thing at a cush, but let me look at a cushy. How you know? And number two, require wants to go, Matuagi, include wants to go, can I be in geo? How you know? Who Joe boy do PHP call, I include one wants to know. My refresh login, boy do PHP ball, I am a Joe not a cow. INCIUD include one so we do body drop PHP you tap load in low gym. How we know? And I do my library fresh low line, ten load in lola. That's all no matter how ye the body you knock out warm and body drop PHP did the car, the coma, the cows are sat home and hodamla. Being not a cow corle, not a cow car, a sat home and nutching bama, nutching bama. And again, nutching biala include one scar, mabiava, hello brother, my mother Jimmy Biala. Now, more when a dinia mamia genoa include don't care me there so ye. That's when objecta G. Debbie genoa, nutching la bian, and all. And all, genoa, so in the gamma shimbiaga, I mean, include gar. But she be done a gumasai, Jane Lolo, include one scar, she be that way to Lom Lodo, Machima Island, do I include Lobe, a copy guide, include one scar, she let copy tagu, Jane Lolo, or not. Include one stay, include a shimmy lotine, divide one, include one slope down game, not Jane Lodin Lobe, no, she be that period of the Jane do I Lolo, Adamla. How we know? Now the mobile with the require junction of Dwame. Require through a lay, require let to do Babet, Genoma, Boritama, Nelly Piam and Boritama, Babiamle, Genoa, Dolothai Axama, Dolothai Axama, so we are, do you know, asylum of Valua, Badamule, so Hori Damu, Silome, SDRD stack, so we are, Miss Mamila, PHP material, sorry, PHP, my point, PHP, a pay, Peter Jo Lavia. Dothai axama, PA Joe to asylum of Velua, as the Karas Twitter, as the RD, AARD come on stack. So we don't know. Today, my general like by Maradro, H1 Yame, you are online. Come on, H1 Yame, you know, hello, H1 Lojo, your lime, being general H2 Yame, H2 Yabido, hello, H2 Lojo lime. PHO H3 may surface surface H go ye shall I may had a tech had a element alone. H1, H2, H3, H4, H5, H6, A5, H6. Okay now. And my library join 6 5 4 3 2 1. 5 4 3 2 1 5 4 5 4 1 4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 
ကြရင်ကျွန်တော်ပြောပြပါမယ်နော်။ Require ဆိုပြီးတော့ကျွန်တော် body require လုပ်မယ် and require ဆိုပြီးတော့ကျွန်တော် power require လုပ်မယ် footer ကိုပါ require လုပ်လိုက်မယ်။ပြီးရင်ကျွန်တော် save ပြီးတော့ဒီမှာ live refresh လုပ်ကြည့်အားလုံး up and running အလုပ်လုပ်တာတွေ့ရလိမ့်မယ်။ဟုတ်ပြီနော်။ require မှာလဲကျွန်တော်တို့ဘာနည်းနဲ့ရေးလို့ရတယ်လဲဆိုတော့အဲ့ဒီမှာဝင်စားဝင်ပိနည်းနဲ့ရေးလို့ရတယ်။ require မှာကျွန်တော်တို့က header.php ပြီးရင်ကျွန်တော်တို့ဒီမှာဝင်စားဝင်ပိနဲ့ပဲ require မှာbody.php body.php and the last one is ဒီမှာကြတော့ကျွန်တော်တို့က footer.php ဆိုပြီးလာပြောလို့ရတယ်ပြီးရင်ကျွန်တော် refresh လုပ်လိုက်ရင်အားလုံး up and running ပဲ okay နေတယ်ဟုတ်ပြီနော် require တုံးလို့ရလို့ကျွန်တော်ကဘာတုံးလို့ရလဲ require_once ဆိုပြီးတော့ require_once လဲလာတုံးလို့ရတယ် definition ကိုလဲနော် require_once function ပြီးရင် require_once function ဟောနော်ဒီနည်းနဲ့တုံးလဲအားလုံး app and running အလုပ်လုပ်နေအောင်ပါပဲ require once function လဲကျွန်တော်က round bracket မတုံးမနဲ့ခေါ်လို့ရပါတယ်အသုံးပြုလို့ရပါတယ် round bracket မထည့်ပဲနဲ့ဟုတ်ပြီနော် require once there we go and the last one ပြီးရင်ကျွန်တော် refresh လုပ်လိုက်လဲအားလုံး app and running ဖြစ်နေတာတွေ့လိမ့်မယ် require နဲ့ require once ပါကွာလဲလက်တွေ့ကျွန်တော်လုပ်ကြည့်မယ်ဒီမှာ require ဆိုပြီးရောနော်ပြီးတော့ဒီမှာလာပြီး iqi require ဆိုပြီး body နောက်တစ်ခေါက် require လောက်ထားမယ်ပြီးရင်ကျွန်တော် be and run လုပ်လိုက်မယ်အဲ့တော့ဒီမှာတစ်ချိန်အပေါ်ပိုင်း H6 အထိနော် H6 အထိလာပြီးတော့နှစ်ချိန်ပြပေးတယ်အကွင့်အမြတ်ဒီမှာကျွန်တော် require once လို့ပဲပြောခဲ့မယ်ရှိခဲ့ရင်လုပ်တယ်မလုပ်နဲ့မရှိခဲ့မှာ require လို့ဆိုရင်တစ်ချိန်ပဲကျွန်တော်လာပေါ်ပြပေးမယ် include နဲ့ include once ခွာတဲ့အတိုင်းပဲ require နဲ့ require once တို့ခွာခဲ့ချက်ရှိတယ်ဟုတ်ပြီနော်
ကျွန်တော်ထပ်မရှင်းတော့ဘူးเนาะဒီမှာမိတ်ဆွေတို့သဘောပေါက်အောင်ဆိုပြီးကျွန်တော်နည်းနည်းလေးလာပြီးတော့ဒီမှာ echo ထုတ်ပြရတယ်အလုပ်လုပ်ပြရတယ် here dog လေးနဲ့ပြန်မှတ်ပြအောင်လုပ်ပြရတယ်ဒါလေးမတည်ဘူးဆိုဟိုးရှေ့တင်ကားမှာကျွန်တော်တင်ခဲ့တာဒါလေးရယ်เนาะ here dog ကเนาะအဲ့တော့အခုကျွန်တော်ကပြောတရားရှိရတစ်ချက်ရှိတယ်ကျွန်တော်တို့မှဘာတွေရှိလဲတခြားပြန်လေ့လာကြည့်မယ်ဆိုရင်ကျွန်တော်က INCUD include ကို without ဒီတိုင်း blind ရေးတာရယ်ဒီမှာ file name ပေါ့ဗျာနော် file file name နဲ့ blind file name နဲ့ရေးတာရယ်နောက်ကြောင့်ကျွန်တော်ဘာရှိသေးလဲဆိုတော့include ကိုမှကျွန်တော်ဘာနဲ့ရေးတာအောင် without ခွင့်ပိတ်နဲ့ file name ဆိုပြီးရေးတယ်ဒီရယ် come oninclude ကိုမှာ INCUD include once ကိုမှာ drive file name ပေးပြီးရေးတာ file name ပေးပြီးရေးတဲ့နေရဲ့နောက်တနည်းအားကြောင့်ကျွန်တော် INCUD include once ကိုမှာ hurry time file on ကိုသကွယ်ပိတ်သုံးပြီးတော့ file name ပေးပြီးရေးတာရှိတယ်နော် file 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 name ပေးပြီးရေးတာရှိတယ်နော် and ပြီးတော့ကျွန်တော်တို့ကပါရှိလဲ IQII require ကိုမှာ file name တိုက်ရိုက်ပေးပြီးရေးတာရှိတယ်ဒါမှမဟုတ်ရင် IQII require ကိုကိုသကွယ်ပိတ်နဲ့ရေးလဲရတယ်နော်ဒါဟိုဘလိုလဲ option နဲ့เนาะစိတ်ကြရေးလို့ရတယ် file name လို့ပေးလို့ရတာရှိတယ် and ပြီးတော့ကျွန်တော်က require once iqi require once ကိုဒီတိုင်းမဲ့ file name တိုက်ရိုက် assign လုပ်ပြီးတော့ file name တိုက်မဲ့ပေးပြီးတော့ရေးတာရှိတယ်ပြီးရင် iqi require once ကိုမှာ round bracket နဲ့ function တွေကိုလှမ်းပြီးတော့ file name ထည့်ပြီးတော့ရေးတာရှိတယ်ဟုတ်ပြီနော်အဲ့တော့ဒါကတော့ပြဿနာမရှိဘူး include ဆိုရင်အချိန်ချင်းသွားရှိပြီးသားနဲ့ load in လုပ်မယ် include once ဆိုရင်ရှိပြီးရင် load in မလုပ်တော့ဘူးရေးနေရဝင်စားခွင့်ပြပါတာနဲ့ရေးလို့ရတယ်မပါတာနဲ့လည်းရေးလို့ရတယ် require လည်းဒီတိုင်းပဲ require လုပ်မယ်ဆို file ကိုမဖြစ်မနေ require လုပ်မယ် copy ကူးဝေးမယ်ရှိရှိမရှိရှိ copy ထပ်ကူးနေလိမ့်မယ် require once ရှိပြီးရင် copy မကူးတော့ဘူးမရှိရဲ့အဲတံပိုးပဲ copy ကူးလိမ့်မယ်ဒါပေမဲ့ကုန်းနဲ့ပဲရေးလို့ရတယ်လို့ round bracket ခံပြီးတော့လည်းရေးလို့ရတယ်ဒါဆိုရင် include နဲ့ require ဘာကွာတာလဲဒီတစ်ချက်ကျွန်တော်ပြောမှာနော် INCUD include နဲ့IQII require ရောဘာကွာလဲကျွန်တော် include once နဲ့ require once ကွာချက်အတူတူပဲเนาะဘာကွာလဲဆို include နဲ့ require ကွာချက်ဆိုရင်ဒီ include once နဲ့ require once ကွာချက်လည်းလည်းပြောရလို့မရှိဘူးတဘောပေါက်ပါ include once နဲ့require once ပေါ့ require once တို့ဘာကွာလဲအမှကျွန်တော်ဒီအချက်တချို့ရှိတယ် include ကကြတော့သူတကယ်လို့ကျွန်တော် define ကို loading လုပ်တယ်ပေါ့ဟုတ်ပြီနော် loading လုပ်တဲ့အချိန်မှာ loading လုပ်တဲ့အချိန်မှာအချိန်မှာလုံးဖြစ်သွားတယ်loading လုပ်တဲ့အချိန်မှာ define မှာအမှားပါနေ hey include ကဆက်ပြီးအလုပ်မလုပ်တော့ဘူး။အော် include ကဆက်ပြီးအလုပ်လုပ်တယ်။အမှားပါရင်အမှားပါကြောင်းသူက warning ပြမယ်။အမှားရှိနေတယ်ပေါ့။ပြီးရင်သူကအလုပ်ကိုအောက်ဟိုဆက်လုပ်သွားလိမ့်မယ်။ဟုတ်ပြီနော်။ကျန်တဲ့လုပ်ငန်းတွေမှာဥပမာကျွန်တော်တို့က file 3ခုကို loading လုပ်တယ်ဆိုပထမ file မှာအမှားပါရင်ရတယ်။အဲ့ file မှာကျွန်တော်တို့ကပြဿနာမရှိဘူး။ပြဿနာရှိကြောင်းပြမယ်။ပြီးရင် file number 1နဲ့3နဲ့ကိုအလုပ်ဆက်လုပ်တယ်ပေါ့။ဟုတ်ပြီနော်။ဒီမှာကျွန်တော်က file 1ရှိမယ်။file 2ရှိမယ်။ပြီးရင်file 3ရှိမယ်ပေါ့နော်။အဲ့ file 3 file ကိုကျွန်တော်ကလုံးတင်လှမ်းလုံးမယ်လုံးတဲ့အခါကျရင်ရတယ်ပြဿနာမရှိဘူး file 1မှာအမှားပါတယ်ပေါ့ဟော PHP တွက်ချက်မှုတချို့ပါတော့အဲ့ဒါကို include နဲ့ record အဲဒီကောင်တွေကိုထည့်တင်ထားတဲ့အတွက်ကြောင့် file 1မှာအမှားပါရင် okay အမှားပါကြောင် include က warning ပေးလိုက်မယ်ပြီးရင်2နဲ့3ကိုဆက်ပြီးအလုပ်လုပ်မယ်ဟုတ်ပြီနော်ထပ်ပြီးဆက်ပြီးလုံးတင်လုံးမယ် include once ကကြတော့ include once ကလည်းအဲ့တိုင်းပါပဲကျွန်တော်က copy မကူးတာတခုမှမကူးတာတခုပဲနော်အဲ့တော့ include နဲ့ include once အတူတူပဲနော်ကျွန်တော် include အကြောင်းပဲပြောရမယ်အခုဖြစ်စင်မှာတူတယ်လို့ပြောရအောင်ဟိုလိုအချက်လက်တူတာမဟုတ်အခုဖြစ်စင်ကဘာလဲဆိုတော့ include ပဲတုံးတုံး include once ပဲတုံးတုံး file ဟိုတုံး include လုပ်တဲ့ file မှာအမှားပါရင်အမှားပါကြောင့် warning ပြမယ်ပြီးရင်ကျန်တဲ့လုပ်ငန်းစဉ်တွေကိုဆက်လုပ်မယ်ဟိုမှာ statement တစ်ခုမှာအမှားပါရင်လည်းအဲ့ statement တစ်ခုမှားကြောင်းပြမယ်ပြီးရင် file တစ် file ထဲမှာ statement တွေအများကြီးပါတယ်ပေါ့ပထမ statement မှားတယ်ဆိုပထမ statement မှားကြောင်းအမှားပြမယ်ပြီးရင်ကျန်တာတွေကိုဆက်ပြီးအလုပ်လုပ်သွားမယ် include ကrequire ကတော့ဒီတဘောမဟုတ်ဘူးသူက file တခုကိုဖတ်တယ်အဲ့ file မှာအမှားပါတာ ਨੇ သူ့အကြောင်းက file 3 file ဖတ်ခိုင်းတာဗျာ require ကိုအဲ့တော့ပြည့်နေရှိတာ file 1မှာအမှားပါတယ်အဲ့ဒါဆို file 2နဲ့ file 3ကိုလုံးတယ်မလုံးတော့ဘူးဒီအချိန်မှာကျတော့ include ဆိုရင်တော့ file 1မှာအမှားပါရင်လည်းအမှားပါကြောင်းအောင် warning ပေးမယ်ပြီးရင် file 2နဲ့ file 3ကိုလုံးတယ်လုံးမယ်ပေါ့နော်အဲ့ဒါအဓိကကွာချက်ပဲ include နဲ့ require include once နဲ့ require once require အမှားပါရင်လုံးဝ program ကို break လုပ်လိုက်မှာရပ်ပစ်လိုက်မှာ program ကနေပြီးတော့ exit ထွက်သွားမှာနော် include ကကြတော့မဟုတ်ဘူးအမှားပါရင်အမှားပါကြောင်း warning ပေးမယ်ပြီးရင် set ပြီးအလုပ်လုပ်မယ်အမှားမပါတဲ့ချက်တွေနော်ဒီတင်ကန်းတာတော့လောက်ပဲကျေးဇူးများတယ်ဒီမှာ wifi code လောက်ပါ sandico.com